ကလေနည်းနည်းဟောပေါ့နော် active ဖြစ်တယ်ယောက်ျားလေးဖြစ်တာလည်းပါမှာပေါ့နော်ဒါမဲ့သူ့မှာဒီ exciting ဖြစ်တဲ့ nature တခုသူ့မှာပါလာတာပေါ့အဲ့ဒါလေးကဘာလို့ဇက်တောက်လေးခုံချွာလေးပေါ့အဲ့ဒါလေးကဘယ်ချိန်မှာဖြစ်လဲဆိုတော့သူကဥပမာ discipline တခုကကြတော့မယ်ဆိုရင်မကြသေးမဖြစ်သေးဘူးကြကန်နေပြီသူဖြစ်တယ်ဒါကြတော့လို့ရှိရင်သူကဟိုဟာပေါ့သူအပေါ်တွေပါတွားပြီးရင်ကလေးလေးတွေကသူအပေါ်ဟိုအင်တာအိုးတွေတောက်တယ်တော့ရေဆွဲလိုက်လို့ရှိရင်ရေဆွဲတဲ့အချိန်မှာဘာမှမဖြစ်သေးဘူးဆွဲကုန်သွားပြီကွက်ကွက်ကွက်တကြားမှာဟာသူအဲ့မှာ anxiety ဖြစ်တာအဲ့ anxiety လေးတစ်ခုပါလာတာပေါ့နော်အဲ့ဒါလေးကဇက်တောက်လေးပေါ့နော် active ဖြစ်နေတယ်ဆိုတဲ့သဘောလေးပေါ့အဲ့ဒါလေးပြတ်ကြွပါတယ်သူကတစ်ချိန်လုံးတက်ကြွတော့မှကျွန်တော်အိမ်မှာပတ်ပြီးလို့ရှိရင်သူ့နောက်လိုက်တဲ့ကောင်မလေးကဂျူတီချိန်ပြီးလိုက်ရခု9နိုင်ဆိုလို့ရှိရင်တော့ကျွန်တော်ကexercise လုပ်ရတော့ပါလေကျွန်တော် program နဲ့အိမ်မှာ workout လုပ်နေတာပေါ့အဲ့ချိန်မှာ तू ကကျွန်တော်လုပ်မဲ့ဟာတွေကြိုလုပ်တာတောက်လျှောက်ဘယ်လိုလဲမရအောင်အဲ့တော့ तू ဘွားတော့ရိုက်ရိုက်ပြီးတော့ဒီ lean group မှာတင်ပြီးထားတာပေါ့အခုခဏကြာကျွန်တော်ဆောက်လို့ရှိရင်လာတော့သာတိုင်းမယ်3 2 1 go 1 2 3 4 5 6 78 9 10 1 2 3 4 5 6 7 8 9 20အသေးပဲကြီးလာတဲ့ခါကျတော့ကလေးတွေပိုချစ်တက်ပိုပြီးချစ်တက်လာတဲ့ဆိုတဲ့သဘောပေါ့အသေးပဲကြီးလာတဲ့ခါကျတော့အဲကြောင့်မလို့ကျွန်တော်တို့သမီးတွေရခဲ့တဲ့အချိန်မှာကျွန်တော်အတက28 29ပေါ့နော်သမီးဆောင်ပွေးတဲ့အချိန်မှာအခုကျွန်တော် 50 မှာဆိုတဲ့ခါကျတော့ကလေးတွေပိုချစ်တက်ဒါမှမဟုတ်သားချင်းမြင်းနဲ့လို့ပြောတာပေါ့။ဒါမှမဟုတ်အဖိုးတွေကအမေးပို့တွေ့တာဆိုတော့အဲ့ရဲ့ကြီးလာတဲ့ခါကျတော့ကလေးတွေပူပြီးတော့ချစ်တက်လာတွေ့တာတက်လာတော့အဲ့ချိန်မှာမြီးရတဲ့ခါကျတော့အဲ့လိုမြီးနေပြီးတော့ကိုယ်ပဲအပြင်မထွက်ရတဲ့ခါကျတော့သူ့နဲ့ပဲအချိန်ကုန်ပြီသူ့ပဲချစ်ပြီးတော့နေရင်းနဲ့သူ့ပဲကြည်ရင်းနဲ့ပြုစုရင်းနဲ့ပဲအချိန်ကြီးအများကြီးကုန်နေရတာပေါ့အိမ်မှာဒီသဘောပါ။ဟိုကဖိုးဖိုးမဟုတ်တော့ဖိုးဂိုးဂိုးဖြစ်သွားပြီ။ဖိုးဖိုးဂိုးဝေးတွေပါဖြစ်သွားပြီခုမလာနဲ့တဲ့ပါနဲ့ဖိုးဖိုးဂိုးဝေးတဲ့နိုးနိုးတွေပါသူကလုံနေပြီခုဖို့ဘုဘဘယ်တော့ဆိုရှိသေးတယ်သူနဲ့ဝေးတဲ့နေရာတော့ခိုင်းတယ်သူဆော့လော်လာဆော့ချင်လို့